29 1 by 16 29 dash 1 by 16 under ဟုတ်တယ်နော်ဒုတိယစာကဲက C under ဒုတိယစာကဲက23 3 by 8 23 dash 3 by 8 under နောက်စာကဲတစ်ခုက21 13 by 16 21 dash 13 by 16 under ဟလာရတော့ဒါဆိုလို့ရှိရင်ကျွန်တော်တို့ကလက်အထက်ရဲ့အစာလေးတွေကိုဟွာပြောင်းလိုက်မယ်ရွှေအောင်လေးနော်ဘိုင်းလေးရပေးထားလိုက်မယ်တော့ဆိုရင်ကျွန်တော်တို့ကဒီလက်တံလေးဆွဲလိုက်မယ်နော်under ဒါလို့ကျွန်မဟိုမှာမှန်းကြီး၄လောက်ထားလိုက်မယ်နော်၄လောက်ထားပြီးရင်သူ့ကိုလက်တံဘယ်နှခုရှိမလဲနော်အားလုံး12ခုရှိမယ်နော်ဒါဆိုရင် AR under array under သူ့ကိုပွားမယ်ပြီးရင်ကျွန်တော်တို့ကဘယ်လိုသွားမအောင်ဆိုတော့ပိုလာပေါ့နော်ပိုလာပြီးမယ် point center point သူ့ရဲ့ center point ကဒါဟုတ်လားဒါဆိုရင်ကျွန်တော်တို့ဒီမှာပေါ်လာပြီဘယ်နှခုတော့ item 12ခု under ဟုတ်လားဒါဆိုရင်ကျွန်တော်တို့လူချင်းနဲ့12ခုရသွားပြီနော်နောက်တစ်ခုကကျတော့ဗာလေးသွားနိုင်မယ်နော်လက်တံလေးကိုမတူအောင်အနီလေးနဲ့ထားဟိုဗာလေးထားလိုက်မယ်နော်ဒါဆိုရင် under ဆိုတော့ဟာကလက်တံအရှိမိနစ်တွေပေါ့ဒီကစက္ကန့်တန်နေဆိုတော့ကျွန်မ2လောက်ထားလိုက်မယ်under ဟုတ်ပြီနော်ဒီကလည်း array ပွားမယ် AR under select object သူ့ကိုပွားမယ်ဘယ်လိုသွားမလို့ပို့လာเนาะအဝိုင်းဘက်ပုံစံသွားမယ် center point ကဒီဟာပြီးတော့ပေါ့ကျွန်မတို့လိုချင်တာဒီကနေ့ကတော့အားလုံးပေါင်း item က60เนาะ second ဆိုတော့60 under ဟုတ်လားဒါဆိုရင်ရပါတယ်ဟုတ်လားနောက်တစ်ခုကျွန်တော်တို့ကဘာသွားမလို့ဆိုလို့ရှိရင်ပေါ့ဒီလက်တံလေးသွားမယ်เนาะနောက်အရင်ဆုံးကဏ္ဍလေးရေးလိုက်မယ်เนาะဒါဆိုရင် DT under เนาะဟုတ်ဆိုရင် DT under မဟုတ်လို့တင်တာလေးဘာဖြစ်မလို့ justify နဲ့သွားလိုက်မယ် middle center သူ့ရဲ့ center နဲ့သွားမယ်เนาะသူကနေမှသွားလိုက်မယ်ဒီလောက်သွားမလို့သူ့ရဲ့ height ကိုကျွန်မဒီလောက်ပေးလိုက်မယ်နော်သူ့ရဲ့ height ကိုဒီလောက်ပေးလိုက်မယ်ပြီး rotation under ဟလာဒါဆိုရင် set နဲ့ဟုတ်ပြီเนาะဒီတနေရာချ scale နဲ့ဟလာသူကနည်းနည်းလေးအောက်ရောက်တဲ့ထင်သူ့ကိုဘာလုပ်ပေးမလို့ shape ပြီးunder သူရှိနေ under ကောင်းမယ်ယူ under ပြန်ခေါ်လာမယ်နော် under လို့ move လုပ်ချင်တယ်ဘယ်လောက်ဆိုရင်ရတယ်နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ကအကုန်လုံးထည့်လိုက်မယ်ဆိုတော့နှစ်ခုပွားမလို့12ခုပွားမယ်ဒါဆိုရင် AR under ဒီ number လေးကိုလည်း12ခုပွားမယ်ဘယ်လိုသွားမလို့ပိုလာအတိုင်းပဲเนาะဒါဆိုရင်base point ကဘယ်ကကြိုင်နော်သူ့ရဲ့ center point ကဒါလေးပေါ့เนาะကျွန်တော်တို့ပွားနေတာကဘယ်နှခုဖြစ်မလို့เนาะ12နာရီဆိုတော့12ခု under ဟုတ်လားဟုတ်ကျွန်မဒီမြင်းကြီးတွေကเนาะခဏနဲ့လိုက်ပြီးတော့အဆောင်မရှိချင်ဘူးသူ့ကိုဘာလို့ချင်လို့ဆိုရင်သူ့ကလစ်တစ်ချက်ပေးပြီးတော့ဝင်ကျင်လို့ရတယ်အရင်ပြောခဲ့တယ်ဟုတ်လား rotate လိုက်ပြီးတော့ item လိုက်ပြီးတော့သူ့ရဲ့ခဏလေးတွေအတဲ့အတိုင်းလိုက်ပြီးတော့လဲပြီးနေဟောခဏလေးတွေပြန်တဲ့သွားတယ်เนาะဒါဆိုလို့ရှိရင်သူ့လိုက်ပြီးတော့ဘာလို့ပြင်လို့ကျွန်တော်တို့ကပြင်ပေးမယ် delete ပေးမယ်ခွဲလိုက်မယ်เนาะဒါဆိုမှကျွန်တော်တို့ခဏလေးတွေလိုက်ပြင်လို့ရမှာဟိုကကျတော့ဖြစ်နေတော့ associated ဖြစ်နေတယ်เนาะဒါဆိုရင် x เนาะ explode နဲ့ဘာလို့လိုက်မလဲခွဲလိုက်မယ်ဒါဆိုရင်တစ်ခုကြိုလိုက်ပြီးတော့ပြင်လို့ရပြီပေါ့ဟုတ်လားဒါဆိုရင်စနစ်1ဒါဆိုရင်ဒါက2ဒါဆိုရင်ဒါက3ဒါဆိုရင်ဒါကဘာဖြစ်မလဲဒီနော်သူကဘာဖြစ်မလဲဟိုကရေးပြီးတော့ဖြစ်မယ်ငါပြီးတော့သူက6နော်တခုလိုက်ပြင်မယ်6ပြီးတော့ထွန်ပြီးတော့8ပြီးတော့9ပြီးတော့10 17နော်ဒါဆိုရင်ကဏ္ဍလေးတွေနဲ့ပြင်ပြီးသွားပြီနော်ဒါဆိုအရင်ကအထက်ကဘာလေးပဲကျန်တယ်တော့လက်တံလေးပဲကျန်တော့ဒီလက်တံလေးဆင်းတယ်နော်ဒါဆိုရင် C under စန္ဒာပိုင်းမှာ circle လေး1 under ဆွဲလိုက်မယ်
နော်1 under ဆိုပြီးတော့မှသူ့ကိုဘာလို့မလက်တန်လေးဆင်းမယ် under နော် under ဒီကနေမှကျွန်တော်တို့ကဒီဘက်ကိုထွက်လိုက်မယ်ပြီးရင်နော်သူကဘာဖြစ်လိုက်မလဲလက်တန်အချွန်လေးထည့်မယ်နော်သူကဒီလောက်ကတော့ဒီစက်ဝိုင်းကြော်သွားလို့တော့အဆင်မပြေဘူးနော်အောက်ကိုမြင်းဆွဲချရင်နော်ဒီလောက်ဆွဲလိုက်မယ်ပြီးအောက်ကိုဆွဲချမယ်နော်အောက်ကိုဆွဲချမယ်နော်ဒီမှာလုပ်လိုက်မယ်ကျွန်တော်တို့ mirror command နဲ့တင်ခဲ့တယ်နော်သူmi under သူတို့က mirror ကောက်မယ်မှန်ကျွန်တော်တို့ဒီမြင်းလေးတိုင်းထောင်မှာဟိုဘက်မှာဒီတိုင်းပုံညာဆိုတော့ဒီတိုင်းဆွဲချပေါ့နော်ဒီမှာလုပ်လိုက်မယ်နော် dr under trim မယ်သူ trim မယ်နော်သူကမလို့တဲ့ line ဟုတ်လားနော်ဒါဆိုရင်ကျွန်တော်တို့ကနောက်ထပ်ဒါလေးကိုဘာလုပ်လိုက်မလဲလာပြီခုနကဆင်မပြောခဲ့တာ stress sd နော် stress stre dcasd re နော် dca stress လုပ်မယ်နော် stress sd နော် stress ပေါ်လာနော် stress object ဒီဟာလေးကို stress လုပ်မှာတော့ ਨੇ ကျွန်တော်ခုနပြောခဲ့ကျွန်တော်ရှင်းထွက်ချင်တာဒီအတိုင်းရှင်းထွက်ချင်တာဒီဟာလေးတော့ဒီတိုင်းမှုသဘောနဲ့ပါနေတာဟလားမှုသဘောနဲ့ပါနေတဲ့ဒီနှစ် line ကိုညွတ်အောင်ကောက်ပြီးတော့မှကိုရှင်းချင်းတဲ့ line နှစ် line ကိုဘာဖြစ်တော့ cross ကောက်တဲ့နေရာမှာထိရုံနဲ့ကောက်မယ်ဟုတ်လားညွတ်အောင်ကောက်စရာမလိုဘူးတကယ်လို့ညွတ်အောင်သူ့ကိုညွတ်အောင်ကောက်ခဲ့မယ်ဆိုရင်ဒါကြီးအတိုင်းဒီပုံစံအတိုင်းတိုင်းနဲ့ဘာလို့ပဲပုံစံဖြစ်သွားမှာတော့ဒီပုံစံအတိုင်းတိုင်းနဲ့ကျွန်တော်တို့က move လုပ်တဲ့သဘောဖြစ်သွားမှာဟုတ်လားဒါဆိုရင်ကျွန်တော်တို့ stress မလုပ်ခင်အရင်ဆုံးသူ့ကိုဘာလို့လဲပွားယူလာအောင်လက်တံအရှိတစ်ခုလိုလေးရယ်လေနော်အဲ့တော့ပွားမှာဆိုတော့ copy လိုက်မယ်လေ copy ချမ်းပြီးသွားလိုက်မယ်ဟုတ်လားဒါဆိုမူရင်း object လည်းကျန်လာနော် ro under rotate ကိုလက်မယ် under ခေါင်းမယ် base point ကဒီကဂိုင်မယ်ဟုတ်လားပြီးရင် copy ချမ်းခဲ့မယ်ဒါဆိုမူရင်း object လည်းကျန်မှာပေါ့နော်ဒါဆိုရင်ကိုလိုချင်တဲ့လက်တံတစ်ခုကိုထည့်လိုက်မယ်ဟုတ်လားဒါဆိုလို့ချင်းကျွန်တော်တို့ကလက်တံဆိုတော့ပို့ပြီးတော့မှ minute second ဆိုတော့သူကလက်တံလေးကို stress လုပ်လို့ရတယ် s နော် stress under နော်ဒါအဲ့တော့ဆရာခုနပြောခဲ့သလိုပဲသူတို့နှစ်ခုကတော့ move သဘောမျိုးနဲ့ပါလာမှာဒီနှစ်ခုကတော့ရှေ့ထွက်ချင်တာဒါဆိုရင်နောက်ကရှေ့ထွက်ချင်တဲ့ line ကိုထိရုံနဲ့ထိမယ်ဟုတ်လားပြီးတော့ဆွဲဆက်ဟုတ်လားဒါဆိုရင်ဆရာတို့ကဒါဆိုရင်ရပါပြီပေါ့နော်ဒါဆိုလို့ရှိရင်ဒီပေါ်မှာစာလေးရေးခြင်းနဲ့ဆိုလို့ရှိရင်ဒီပေါ်မှာစာလေးရေးမယ်ဆိုလို့ရှိရင်ဘာလုပ်လိုက်မလို့ဆိုရင် us နဲ့ရေးလိုက်မယ်နော် us